Hello တင်ငင်းအားလုံးပဲမင်္ဂလာပါ Welcome back my channel ကျွန်တော် okay ရပါကျွန်တော်ဒီကောင်းပါလုံးမလဲဆိုတော့ classic crib မဲပုံတွေတော့ပြီးတော့ဖောက်မှာဖြစ်ပါတယ် okay classic crib မဲပုံတွေမှာဘာတွေပေါက်လဲဆိုတော့ကျွန်တော်အတူတော့ကြည့်လိုက်ရအောင် let's goပထမဆုံးအနေနဲ့ကျွန်တော်အင်မန်ဒီတဲ့ဝင်လိုက်မယ်နော် okay အင်မန်ဒီတဲ့ရောက်ရင်ကျွန်တော်ဒီအောင်မတက်တာလို့ပုံလေးရှိတယ်ပြရပါ classic crit နော်ဒီမှာဒါလေးကိုဒီမှာ10ပုံ okay ဒါဆိုရင်10ပုံနောက်ထပ်ကျွန်တော်မှထပ်ပြီးရှိသေးတယ်ပြရပါကျွန်တော်ပြရမယ်နော်ဒါလေးအဲပြရအဟုတ်အောင်ဒီမှာတွေ့ပြီ14ပုံ okay ဒီ14ပုံကျွန်တော်တက်ဖောက်မှာဖြစ်ပါတယ်ဝါလမ်းလာပြီလားဟာဟုတ်ဒီကောင် slow motion နဲ့ပြည့်ရကွက်တယ်နော်။အောင်ထုတ်လဲပါလားဗျ။ဒီ Mary of a Fall ဘာမလွယ်ဘူးဗျာတကယ်ချင်းလို့ရသလား။ဒီကောင်အောင်ဒီကောင်ဟိုးဆောင်ဟိုတကောင်ထွက်ထားရင်တော့ off it ဒီကောင် Mary of it ရဟိုးဆောင်ပထခါရေးပါ။ဒီကောင် auto sign နဲ့ရမ်းလန်းနေနော်။ဒီခါရေး emote ပထခါရေးတွဲထားတာ Mary of it ရ။ဒီကောင်ရှင်မောင်ကျွန်တော်နည်းလား။0.5 ပဲရှိတယ်1ပါဆိုင်မှာမရှိဘူးဒီ Mary of it Powerful ဆိုရင်တော့ okay ကျွန်တော်ဒီမှာနော် Jig skin อ่ะကျွန်တော်မှာဒီကောက်ကိုဆော့လာကျွန်တော်4နှစ်လောက်ရှိနေပြီ Jig skin တစ်ခါမှမပေါက်သေးဘူး okay ကျွန်တော်ဖောက်ကြည့်လိုက်မယ်ဘာကြီးပေါက်မလဲဆိုတော့ shot ညတစ်ခါနဲ့ဟိုက10ပုံးဖောက်မှာဗျာ shot 10ပုံး shot ပေါက်မလဲကြည့်လို့ show လိုက်မယ်98 98 98ရွှေရံကွတ်ထားအဲ့ကအိုးစီးပွားကွန်ပြန်ဘုံမပေါ့အများကြီးပဲနော်6ဘုံတော့ပေါ့လေ okay ဒါကိုပြန်ပြေးလိုက်မယ်ကျွန်တော်နောက်ထပ်ထပ်ပြီးတော့ဖောက်ဖောက်မယ် okay ရော့တဘုံပါပေါ့မယ်ရှိုးလိုက်မယ်ဗျာကောင်းရတစ်ခါကြီးရတယ်တဘုံလေးနဲ့ကိုပြန်ကောင်းညင်ဟုတ်တယ်ကံမကောင်းခြင်းဆိုရင် share ကံမကောင်းစီးပွား coin လောက် okay နောက်တစ်ချက်နောက်တစ်ချက်ရပါပေါက်မယ် show ရခြေကြောင်းလေးကလိုချင်လိုက်တာရနောက်တစ်ပုံးအဲကန်းဆန်ရဲ့ကောင်းတာလေးပေးသားမှာရောမင်းရလဲဝါစီးပွား coin လောက်ပါဘာလို့ရမှာလဲအဲ့ဒါလေးဒီလိုလာစားရောဘာလာပြီးနေမှာမသိဘူးကျော်နော်တဘုံရှော့ပါရှော့ပေါက်ပါလေအမင်းနည်းနည်းမြင်ရတယ်ဗျစီးပွားကွန်ပြေးတယ်လက်စတအာဘီအမမြင်ကုန်ဒါအာဘီခက်မြင်ရှော့ဗတာလေးဖြစ်ဖြစ်အီကီလေးဖြစ်ဖြစ်ပေးပါကွာရှော့ဘာပေါက်ပါလေอ่าตัวว่าซีว่าก่อนเลยหลุดไปเลยเดี๋ยวงั้นจะนี่มาดาต้าอยู่แล้วซอๆอาร์บีมีนะฮะอาร์บีอ่ะอาร์บีดันอย่างว่าแฮมแฮมแมชอย่าเนาะอาร์บีดันมาแฮมแมชอย่าเนาะโอเคจนไอ้มันเนี่ยตัวไล่มาดิมาซอๆกาจนโชว์ไล่มากาดิมาเนาะโอเคดาซอๆปอกแต่กาดันมาบีဒီနောက်တဲ့ hammer hammer ကိုကျွန်တော်ချိန်လိုက် hammer ဒါ yeah ဒီဘောဆုံးကထောင်အောင်ပိုင်းအောင်လေးဝင်လိုက်မယ် yeah ဒါဆိုလမ်းပါပြီ okay ငွေချင်းလုံးအနေနဲ့ collagen skin တွေပေါက်ပါစေလို့ကျွန်တော်ဆူတောင်းပေးလိုက်ပါတယ်ဒီဗီဒီယိုလေးကလောက်ပါပဲနောက်ဗီဒီယိုမှာပြန်လဲဆုံတွေ့ချင်ပါတယ်ငွေချင်းနေအားလုံးပဲ bye bye ပါ